ဟျူမန်နေရဖြစ်တဲ့အာနာပါနတတိကမ္မထာအာနာပါနတတိကမ္မထာကိုသင်ပြီးသင်တက်လှမ်းလာတဲ့အခါမှာကျွန်တော်တို့အခုလေ့လာခဲ့တဲ့အကြောင်းအရာများနော်သိရှိပြီးထားတဲ့ဘုဟုတ္တမြာဒါအခြေခံပြီးတော့စဉ်းစားလိုက်ရင်တဲ့ဒီလုပ်ငန်းစဉ်မှာနော်ဒီအထုံနေတဲ့ယောဂီဟာ မိမိဤဝင်လေလေထွက်လေလေအထုပ်ပြနော်အထုပ်ပြီးတော့ရှုမှတ်တဲ့အလုပ်လုပ်ရတယ်အဲ့ဒီသဘောမှာအခုဒေသနာမှာပါတဲ့ဒီညွှန်ကြားထားတဲ့အကြောင်းအရာနော်အဲ့တော့ပထမအဆင့်အနေနဲ့ဒီအထုပ်ပြီးတော့ရှုသွင်းမှာ ဝင်တယ်လေအထုပ်ပြီးမှထွက်သွားတယ်လေလို့ရှိနေတော့ဒီသဘောမှာတဲ့စိတ်ဤစွမ်းဆောင်မှုเนาะအထုပ်မှုအဲ့ဒီသဘောစိတ်ဆိုင်မှုသဘောအဲ့ဒါလေးပါမှလေးလေးကဝင်တယ်ထွက်တယ်လို့ထင်နေတာเนาะအဲ့ဒီသဘောကိုပထမအဆင့်အနေနဲ့ဒီစိတ် เนาะอัธุเปตตะโบลีสิทธิ์ไสเตตะโบลีมะปาตอเลเวเนาะดีลีลีหาตะบาวะอะเลี่ยววินนี่ถั่วนี่เดตะโบอำมันชื่อว่าเลยสู่เราก็ติหลาโพเนาะไอ้รอไอ้นี่มาตะบาวะอันใดชื่อนี่เดลีลีวินนี่ถั่วนี่ดาเนี่ยสิทธิ์ไสหมู่ตะโบลีนะคู่ ခွဲနိုင်အောင်เนี่ยจุษาရเนาะအဲ့လိုจุษาတော့ပထမတော့မကြွန့်ကျင်သေးရင်မလုတ်တတ်ဘူးတဖြည်းဖြည်းတဖြည်းဖြည်းจุษาလာတဲ့အခါစိတ်ဤတည်ငြိမ်မှုတမာတိစွမ်းအားလဲတက်လာတဲ့အခါအဲ့ဒီတမာတိအားကလည်းပဲဒီလိုသဘာဝတရားလေးသူ့ဟာသူ ဝင်နေထွက်နေတဲ့သဘောကိုအလိုအလျောက်ရောက်ရှိလာအောင်လဲပဲတမာတိအားကပို့ဆောင်ပေးတယ်အဲ့ဒီသဘောလေးတွေကိုတည်တည်ချာချာသိအောင်เนาะအဲ့တော့အခုအလုပ်လုပ်နေတဲ့ကိစ္စမှာတဲ့ရုပ်တရားဤအလုကတစ်ပိုင်းเนาะနံတရားဤအလုကတစ်ပိုင်းစိတ်ကလုတာနဲ့ကိုယ်ကလုတာနှစ်ခု အဲ့ဒီနေရာမှာပူတွဲပြီးလုပ်နေတဲ့သဘောမှာတဲ့လုပ်ငန်းသဘောဘာသဘောတုံးဆိုတော့အဲ့ဒီအထုတ်တဲ့လုပ်ငန်းသဘောအဲ့ဒါလေးကိုနားလည်ဖို့เนาะလုပ်ငန်းသဘောနားလည်ဖို့ဆိုတဲ့အဆင့်ကိုတည်တည်ချာချာသိမှเนาะအဲ့ဒီလုပ်ငန်းသဘောကိုမနားမလဲရင်တဲ့ဒီလိုပဲရှုရမှတ်ရပြီးတော့ ကျူးရင်းမှတ်ခြင်းကိစ္စနဲ့ပဲပြီးသွားအချိန်ကြီးကုန်မယ်အဲ့ဒီထဲမှာလုပ်ငန်းသဘောဘယ်လိုပါတယ်ဆိုတာကိုညံကတိလာဖို့ညံကတိလာဖို့ဆိုတဲ့နေရာမှာဆရာသမားများဤရှင်းရှင်းလင်းဖော်ပြခြင်းမရှိရင်လေလွယ်လွယ်နဲ့မသိဘူးအဲ့ဒီလုပ်ငန်းသဘောเนาะကမ္မထံအလုပ် လုပ်ငန်းသဘောအဲ့ဒါကိုသိဖို့လုပ်ငန်းသဘောကိုနားလည်ဖို့အဲ့ဒီသဘောလေးကတဲ့ဥပမာနဲ့နှိုင်းရှင်ပြီးတော့ပြောမယ်ဆိုရင်တဲ့ဒီဥပမာဟာလူတိုင်းတော့မဟုတ်ဘူးသို့တော်လည်းပဲလူများစုเนาะအခုခေတ်မှတဲ့ဆယ်ဘင်းစီချယောက်ျားမိန်းမเนาะ เซเว่นลีကိုစီနဲ့စီးပြီးသွားကြတယ်အဲ့ဒီပုဂ္ဂိုလ်တိုင်းเซเว่นစီးတတ်လို့စီးသွားတာပါเนาะအဲ့တော့မတက်ခင်တုန်းကတော့เซเว่นကိုစီးတတ်အောင်သင်ယူရပါတယ်တတ်တယ်လူကသင်ပြီးတော့မိမိလည်းပဲလေ့ကျင့်လာလေ့ကျင့်ပါများလာမှเซเว่นကစီးတတ်လာ အဲ့တော့7စီးတဲ့တော်လေ7လေးစီးပြီးလို့ရခီး7နဲ့သွားတာသို့တော်တဲ့ဒီ7နှစ်
မိမိသွားနေတဲ့ခန္ဓာကိုယ်7ဘိန်းစီးပုံစီးနီးတဘာဝတရား7ဘိန်းဤထူးဆန်းအံ့ဩဝယ်ကောင်းတဲ့အချက်အလက်ဒါတွေကမစင်းစားတဲ့လူဖို့7ဘိန်းသာစီးတတ်တာသူဓာတွေပါမှမသိဘူးနော်7ဘိန်းဆိုတော့7ဘိန်းဟာတဲ့အံ့ဩဝယ်ကောင်းတဲ့ကရိယာပစ္စည်းစက်ကရိယာပစ္စည်းနော်ဘာအံ့ဩဝယ်ကောင်းလို့ဒီဘိန်းလေးနှစ်ခုနော်ဘိန်းလေးနှစ်ခုထောင်ရက်လိမ့်သွားနေတာဟာတဲ့အံ့ဩဝယ်ကောင်းတဲ့တဘာဝအဲ့ဒီတဘာဝဘယ်ပုံဘယ်နည်းဒီထောင်ရက်ကလေးဘိန်းလေးကလိမ့်သွားနေတာတို့ဘယ်လိုတို့ဆိုတဲ့အကြောင်းအရာများကိုစက်ဘိန်းစီးတတ်ပေမယ်လို့စင်ကျင်သုံးသပ်မှုပညာမပါရင်7ဘိန်းစီးတတ်ခြင်းဤအကြောင်းနှင့်အံ့ဩဝယ်ကောင်းသော7ဘိန်းဘိန်းလေးနှစ်ခုထောင်လိုက်မလဲမပြိုပဲသွားနေတဲ့အကြောင်းကိုမသိဘူးနော်အဲ့ဒီမှာတည်တည်ချာချာနှလုံးသွင်းရစင်ကျင်ရမယ်အချက်ကကိုယ်ခန္ဓာနဲ့ပတ်သက်တဲ့အကြောင်းအရာ7ဘိန်းနဲ့ကိုယ်ခန္ဓာပဲပုံပဲနီးတွဲတယ်လေဒါကိုကြည့်မိမိမှာတဲ့ခန္ဓာကိုယ်တစ်ခုလုံး7ဘိန်းပေါ်မှာထိုင်နိုင်အောင်ထိုင်ကုန်ထိုင်ကုန်ပေါ်မှာထိုင်ပြီးလို့ရှိရင်ထိုင်ထားတဲ့ခန္ဓာကိုယ်ကလက်နှစ်ဖက်နော်ခြေထောက်နှစ်ဖက်အဲ့ဒီမှာတဲ့လက်နှစ်ဖက်ကဒီ7ဘိန်းကိုတဲ့တဲ့သွားအောင်ညာကွေ့အောင်ဘဲကွေ့အောင်သူလုပ်တယ်နော်နောက်ပြီးတော့ခြေထောက်နှစ်ဖက်ကဒီ7ဘိန်းကိုရှေ့သွားအောင်ခြေနင်းကွင်းပေါ်မှာနင်းတယ်တလှည့်ပြီးတလှည့်ပဲတလှည့်ညာတလှည့်နင်းတယ်နင်းတော့7ဘိန်းကရှေ့ကိုသွားတယ်အဲ့လိုသွားတဲ့အခါမှာဒီခန္ဓာကိုယ်မှာနော်ဒီ7ဘိန်းလေးထောင်းထောင်းမှမှလေးမမကလေးရှေ့လိမ့်သွားအောင်လှုပ်ဆောင်တဲ့နေရာမှာဘယ်ကအဓိကတော့ဒီကြာကြာစဉ်းစားတတ်ရလက်ဟာဒီ7ဘိန်းလေးတဲ့တဲ့သွားအောင်ပဲကြွေအောင်ညာကြွေအောင်လုပ်တာတက္ကနာခြေတော့က7ဘိန်းလေးရှေ့သွားအောင်နင်းကွင်းလေးကိုတစ်ချက်ပြီးတစ်ချက်နင်းတာတက္ကနာဒါပေမဲ့လို့ဒေါင်းလိုက်လေးမလဲပဲနဲ့ဘယ်ဘက်ညာဘက်မလဲပဲနဲ့ထောင်းနေအောင်သွားနေတဲ့သဘောလေးတွေမှာဘာကအရေးကြီးုံအဲ့ဒီအကြောင်းဒီ7ဘိန်းစီးနေတဲ့လူများတက်ပြီဆိုတော့သူဟာနဲ့သူသိသွားအဲ့ဒီမှာအရေးကြီးတဲ့အချက်က7ဘိန်းရဲ့ထိုင်ကုန်ပေါ်မှာထိုင်နေတဲ့ခန္ဓာကိုယ်ကြီးကိုမြေကြီးကဆွဲနေဆွဲနေတဲ့အတွေ့အကြုံလို့တစ်ဖက်ဘဲဘဲလဲရင်လဲမလဲရင်ညာဘက်လဲလဲတတ်တာတော်တော်လဲပဲမလဲမပြူပဲနဲ့နေအောင်ထိန်ထားတယ်အဲ့ဒီထိန်ထားတယ်ဆိုတဲ့သဘောလေးကခန္ဓာကိုယ်မှာဟန်ချက်ရှိတယ်အဲ့ဒီဟန်ချက်ကလေးကမြေကြီးဆွဲတဲ့အားနဲ့ဟန်ချက်ကလေးနဲ့ချိန်ကြီးနေအောင်သူကညှိရတယ်အဲ့ဒါဟာအဲ့ဒီလိုချိန်ကြီးအောင်မညှိတတ်သေးရင်7ဘိန်းမစီးတတ်ဘူးချိန်ကြီးအောင်ညှိတတ်မှ7ဘိန်းစီးတတ်တယ်အဲ့တော့အဲ့ဒီဟာဘယ်နေရာကလောက်တာတုံးဒီခန္ဓာကိုယ်ကြီးတစ်ခုလုံးကိုထိန်းထားတဲ့ကြောယူကြောယူတစ်ခုလုံးမှာအထက်ပိုင်းကကြောယူကခန္ဓာကိုယ်ဤအထက်ပိုင်းအလေးချိန်ကိုလက်နဲ့လက်ကင်ပေါ်မှာဖိထားတယ်အာပြုတ်ထားတယ်အဲ့ဒီမှာအဲ့ဒီကြောယူကြီးတစ်ခုလုံးရဲ့အောက်ပိုင်းခါးစစ်ယူ၅ခုအဲ့ဒီခါးစစ်၅ခုဟာဟန်ချက်ဤတီယာနေရအဲ့ဒီခါကမြေကြီးကဆွဲတဲ့အားနဲ့ဟန်ချက်နဲ့အစင်ပြေအောင်ထိမ့်တတ်တယ်ဒါကလေ့ကျင့်ခံမလုပ်တတ်ခင်မစီးတတ်ခင်အဲ့ဒီခါကအရှင်းမပြေဘူးအစင်မပြေရင်ခဏခဏလေးနောက်တော့လေ့ကျင့်မှများလာတော့ဒီခါလေးနဲ့ဒီဟန်ချက်နဲ့ကိုက်သွားအောင်လုပ်တတ်ပြီလို့ဆိုတော့ဩ7ဘိန်းလေးဟာဒီလိုထောင်းထောင်းလေးအရှင်လေးနဲ့သွားနေတဲ့ပုံမှာမြေကြီးဆွဲအားနဲ့ဟန်ချက်နဲ့
ไก่อ๋องลุดัดตัวรอเซเว่นเลียซีดัดซีดัดตัวญาเลยเวเลี้ยจิ้นอยู่มาเลี้ยจิ้นพี่รอลาได้ขาจารอดีเซเว่นเลียตัวนี่แหละโบมาเล็กไก่กูมาไก่เมเนเล็ดหลุพี่รอซีได้กะเลียซีเนาะไอ้รอเล็กไก่กูเล่นเนี่ยมาไก่เมเนบาเนี่ยทิ้งน่ะเนาะกูเนี่ยทิ้งน่ะไอ้นี่กูเนี่ยว่าทิ้งได้เด้สุดะตบหามิมิอิขณะกูกูมีจีอ่ะซวยนี่แหละซวยอาหันเจ็ดเนี่ยชีเตเรตวานี่แหละอศีลดีนคูกูหญิดัดเดปัญญายะลามะตูเล็ดหลุบพี่รอซี้ไหนเอราหาตู้เยจ้วนจิ๋นหมู่เนี่ยตู้เยตบโหตูตีล่ะไอ้นี่ตบโหริหา7ซีดัดเดตบโหเยยุคปိုင်းสั่นยาอะปိုင်းနော်အဲ့ဒီမှာခန္ဓာကိုယ်ကအဲ့ဒီလိုရှိနေတော့ဒီစေဘိန်းကိုတီထွင်တဲ့ပုဂ္ဂိုလ်တွေကဒီလိုထောင်ထောင်လေးသွားနိုင်အောင်စေဘိန်းကိုတီထွင်ထားတော့ပထမအစဉ်လုံးကဒီစေဘိန်းမှာခြေထောက်နှစ်ဖက်ကနင်းရင်နောက်ကဘိန်းကနော်အဲ့ဒီလေပြီးတော့လိုက်အဲ့တော့အဲ့ဒီမှာခြေဘိန်းနဲ့နောက်ဘိန်းခြေကခြေထောက်နင်းတဲ့ဂီယာနဲ့နောက်ကဆဲဘိန်းမှာပါတဲ့ဂီယာဟာတိုက်ရိုက်ဆက်ထားတဲ့အဆင့်တုန်းကခြေထောက်ရက်လိုက်တာနဲ့တပြိုင်နက်နောက်ဘိန်းကလည်းရက်သွားရက်သွားတဲ့နေ့ပြင်နဲ့ဆဲဘိန်းကလဲပြီးတော့ခြေထောက်နဲ့ထောက်ပါအဲ့ဒီမှာထပ်ပြီးတော့တီထွင်တဲ့ပညာကနောက်ဘိန်းမှာတတ်ထားတဲ့ free will ခေါ်တဲ့ခြေထောက်ကခြေကမနှင်းပေမဲ့လို့သူ့အလိုအလျောက်ကလေးလိမ့်သွားအောင်နင်းတဲ့အခါလည်းပဲသူ့ဟာလေးနဲ့သူတွန်းအောင်လှုပ်တက်လှုပ်ပေးတဲ့ပညာအဲ့ဒါကို free will ခေါ်တယ်အဲ့ဒီ free will လေးပါလာတဲ့အခါကျတော့ခြေထောက်ကနင်းလည်းပဲအာထုတ်ပြီးတော့နင်းလိုက်တော့ရှေ့သွားတယ်မနင်းမဲနဲ့ယက်ထားလည်းပဲအရှိန်လေးနဲ့ဒီနောက်ဘင်းလေးကသွားတယ်အဲ့ဒီ free will ခေါ်တဲ့ပညာပေါ်လာမှเสวิงอ่ะอกุโลก้องตัวมนตัวซีโลยะเอราหาเสบ้ายสัญญาเนยุคบ้ายสัญญาณคูรุปูบองปิรอลุตัดละเอริมาบากะปาเตรุสิกกะปาดีเสวิงกูซะปิรอติ๋นปิเสวิงหมอติ๋นปิรอนอกกะเล็กกะติ๋นปิเดลูกะถ่ายงงไก่ปิรอต้นปิအဲ့ဒီအချိန်ခါမှာအဲ့ဒီစေဘိန်းပေါ်ထိုင်နေတဲ့လူရဲ့စိတ်ကဒီစေဘိန်းမမတ်ကလေးဖြည့်သွားလိမ့်မယ်လို့သူ့ကိုယ်သူမယုံကြည်ဘူးသူ့မှာပါတယ်နော်လဲတော့မယ်လဲတော့မယ်ဆိုရဲတန်တရာစိတ်နော်မယုံကြည်တဲ့စိတ်ရှိနေအဲ့ဒီစိတ်ရှိနေသေးသမျှသူမမတ်မသွားနိုင်သို့တော်လည်းတဖြည်းဖြည်းတဖြည်းဖြည်းလေ့ကျင့်လာတယ်လေ့ကျင့်လာတဲ့အခါခொနေငါပြောတဲ့လက်အနေထားခြေောက်အနေထားခါအနေထားသုံးမျိုးတို့တဖြည်းဖြည်းတဖြည်းဖြည်းဟန်ချက်ညီးလာတဲ့အခါသွာလာဆက်ဘင်းကမမှန်လေးသွာလာသွာလာတဲ့အခါကျတော့ပထမတုန်းကသူကိုယ်သူတန်တရာရှိနေတဲ့လဲလိမ့်မယ်လဲလိမ့်မယ်လို့ထင်တဲ့စိတ်ကလေးကတဖြည်းဖြည်းတဖြည်းဖြည်းယော့သွားတယ်ယော့သွားတော့တန်တရာစိတ်ကလေးနေသွားတယ်ပါလေရတက်လာတော့ယုံကြည်မှုဆိုတဲ့ confidence လေးကတက်လာအဲ့ဒီစိတ်ကလေးကတဖြည်းဖြည်းတဖြည်းဖြည်းကြွန့်ကျင်မှုဖြစ်တဲ့ခန္ဓာကိုယ်ဤလေ့ကျင့်ထားမှုနှင့်စိတ်ကနှစ်ခုပေါင်းစပ်ပြီးတော့မိမိရဲ့လုပ်ငန်းပေါ်မှာယုံကြည်လာယုံကြည်ကြည်လေးနဲ့ဆက်၍သူကစီးသွားတဲ့အခါကျတော့တဖြည်းဖြည်းတဖြည်းဖြည်းဒီစက်ဘင်းလေးဒေါင်လိုက်မှန်မှန်လေးသူကသွားတာအဲ့ဒီလိုသွားတဲ့သဘောတည်းမှာခန္ဓာကိုယ်ကလှုပ်တက်ယုံနေမကဘူးစိတ်ကလည်းပဲခန္ဓာကိုယ်ဤအပိုင်းအသီးစီကိုချိန်ညှိပေးတတ်တဲ့သဘောကလည်းပါလာအဲ့ဒီလိုချိန်ညှိတတ်တဲ့အလေးလေးစိတ်ကရမှလုပ်ငန်းသဘောကိုသိတယ်ခေါ်တယ်လုပ်ငန်းက7လေးထောင်းထောင်းလေးနဲ့ตัวอ๋องลูยาขี้กูยกอ๋องลุเตเนียมาไอ้อลุตบอกูเสเวงเนี่ย
ตัวนี่แหละขณะกูบ่มาไส้กะลีก็อะลุตบอกูน้าเลยล่ะอะลุตบอน้ามะเลยเซเว่งก็ไม่ซีดัดตี้อะลุตบอน้าเลยมาเซเว่งก็ซีดัดอะลุตบอน้าเลยเลยสรว่าไอ้นี่ฉีเนี่ยเล่นเนี่ยค้าเนี่ย3บาสะลุงกูอะชูญีอ๋องญีจีซวยอากูမြတ်အောင်ရှေ့သွားနေတဲ့အရှင်ကသူ့ဟာနဲ့သူသွားနိုင်အောင်အရှင်မရှိရင်လည်းပဲဇဘင်းကထောင်းတောင်းလေးမနေဘူးဆွဲအားကိုညီအောင်မလုပ်ရင်လည်းပဲထောင်းတောင်းလေးမနေဘူးအဲ့ဒီသဘောတွေကိုသိလာတာဘာခေါ်တော့လုပ်ငန်းသဘောကိုသိတာအဲ့ဒီလူလေ့ကျင့်လူလုပ်ငန်းသဘောသိလာတော့လူတိုင်းအခုဇဘင်းနေစီးတတ်သို့တော့ဇဘင်းစီးတတ်တဲ့လူများသည်မိမိစေဘင်းစီးနေစဉ်အခါမိမိဤခန္ဓာကိုယ်နှင့်မိမိဤစိတ်တို့ဘယ်ပုံဘယ်နည်းလုပ်ငန်းအလုပ်ဆောင်ရွက်နေကြတယ်ဆိုတာကိုသူအခုလိုပိုင်ပိုင်ခြားခြားနော်စဉ်းစားတတ်စဉ်းဉဏ်တတ်တဲ့လူနေပါတယ်သိလဲသိမသိပါဘူးနော်အေးအဲ့ဒီသဘောတွေဟာတဲ့ရုပ်ခန္ဓာနှင့်ပတ်သက်၍ရုပ်ခန္ဓာကအသုံးပြုသောစက်ပစ္စည်းပေါ်မှာမိမိဤနံခန္ဓာကကျွမ်းကျင်မှုရတယ်အလုသဘောနားလည်တယ်ဆိုတဲ့သဘောလေးအရေးကြီးတာပါတယ်နော်အလုသဘောနားလည်တယ်ဆိုတဲ့စကားကိုအတိဘယ်ပောက်ဖို့အတွက်ဒီနမူနာကိုပြောတာအဲ့ဒီလိုပဲအခု7စီးတဲ့သဘောလိုပဲဒီစိတ်ကလေးနဲ့ဒီရုပ်တရားလေးနော်ယုတ်တရားလေးရပါလုံနေတာနော်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်လေလေးကသူ့အလုပ်ကိုသူမှန်မှန်လုပ်နေအဲ့ဒီသဘောမှာဒီဝင်လိုက်ထွက်လိုက်လုပ်နေတဲ့လေလေးကိုပထမအဆင့်တော့နှလုံးသွင်းတဲ့ယောဂီကအာထုတ်နေတော့မိမိအာထုတ်လို့ဒီလေလေးဝင်နေတာအားထုတ်လို့ဝင်ထွက်နေတာလို့ထင်နေတယ်မလျှော့ရဲဘူးလျှော့လိုက်ရင်ရက်သွားလိမ့်မယ်လို့ထင်တာသို့တော်လည်းပဲမိမိကိုယ်တိုင်ကလျှော့ချပြီးတော့တဖြည်းဖြည်းတဖြည်းဖြည်းသဘာဝလေးလေးသူ့အနေရာသူ့ဌာနသူ့အလုပ်အတိုင်းလေးလုပ်တဲ့အဆင့်သို့ရောက်အောင်လျှော့ချတတ်တဲ့ပညာလေးရလာတဲ့အခါကြတော့လေးလေးကအလုသူ့ဟာလေးနဲ့သူဝင်သူ့ဟာလေးနဲ့သူထွက်အဲ့ဒီလိုထွက်နေတာလေလွတ်လပ်စွာဝင်ရင်းထွက်ခြင်းစိတ်တော်ခြင်း free flow ခေါ်တယ်အဲ့ဒီ free flow လေးဟာဥပမာဘာနဲ့တူတုံဆိုရင်ဆယ်ဘေးမှာတီထွင်နှုံးက free wheel မပါခဲ့ရင်နင်းရင်သွားတယ်ရက်ရင်ဆယ်ဘေးကမချေမသွားဘူးရက်သွားတယ် free wheel ပါလာတဲ့အခါကြတော့မိမိမနေမိမဲ့စက်ကလေးရ7လေးရသူဟာသူအချိန်လေးနဲ့သွားနေတဲ့သဘောလေးချိအဲအဲ့ဒီသဘောလေးလိုပဲစိတ်ကလေးရမတွန်းမိမဲ့လို့လေလေးကတော့သူ့ဘာသူ့တဘာဝနဲ့သူဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက် free flow သူ့ဟာလေးနဲ့သူချောချောမှုမှုလေးသွားနေအဲ့ဒီနှစ်ခုကိုညာကပထမအဆင့်အနေနဲ့ခွဲတက်လာပြီဆိုလို့ရှိရင်တဘာဝဤအကြောင်းကိုစ၍နားလည်လာဒီကမ္မထံတို့ဤသဘောဟာယုတ်ခန္ဓာဤတဘာဝနံခန္ဓာဤတဘာဝကိုသိအောင်နားလည်အောင်ကြိုးစားတဲ့ပညာအဲ့ဒီမှာအခုနံခန္ဓာကယုတ်ခန္ဓာဤလုပ်ငန်းပိုင်းဆိုင်ရာဝင်လေထွက်လေလေသဘောကိုသူခိုင်းလို့ဝင်လေထွက်လေလေးကလုံနေတယ်လို့ထင်မှတ်နေတဲ့အစွဲလေးကိုဖယ်ပြီးတော့လေလေးသူဟာနဲ့သူလုတ်တက်ပါတယ်သူအလုတ်သူလုံနေတာပါလို့ဆိုရဲအဆင့်ကိုရောက်အောင်တက်နိုင်မှယူပက်ခန္ဓာဤလုပ်ငန်းတဘာဝကိုအမှန်အတိုင်းသိမြင်မယ်အဲ့ဒီအချက်အရေးကြီးတယ်ယူပက်ခန္ဓာဤတဘာဝသူဟာသူရှင်ရေးလုံနေရဲဆိုတဲ့အတိကိုရောက်ဖို့ဟာအဲ့ဒီနံခန္ဓာဤအလုတ်စိတ်ဆိုင်မှုကပါနေရင်ဒီယူပက်ခန္ဓာဤရှင်ရေးလုံနေသောကာယသင်္ခါရအကြောင်းကိုမပေါက်ရောက်ဘူးနားမလဲဘူး
မပေါက်ရောက်နားမလည်လို့ရှိရင်ရှေ့ဆက်ပြီးတော့ဓမ္မတဘာဝများကိုတက်လှမ်းဖို့မဖြစ်နိုင်ဘူးအဲဒါကြောင့်မူလို့လိုအပ်ချက်ဘာလိုအပ်ချက်တူနန္ဒက်ကအာမစိုက်တော်လေးပဲရုတ်တက်ဖြစ်သည့်ဝင်လေထွက်လေလေသည်သူ့တဘာဝနှင့်သူသွားနေတဲ့သဘောရှိပါလားလို့ဆိုတာကိုသိသည့်အဆင့်ဒါကိုတက်လှမ်းရမယ်အဲ့ဒီဟာကိုတက်လှမ်းမှတဘာဝလေလေတဘာဝအတိုင်းယူပက်ခန္ဓာကိုရှင်မှုအတွေ့ထောက်ပံ့နေတယ်ဆိုတဲ့ပညာကိုရလာမယ်အဲ့ဒီကမှတစင်တစင်တက်၍ယူပက်ခန္ဓာဤတဘာဝကိုလည်းပဲတဖြည်းဖြည်းတဖြည်းဖြည်းဝိပဿနာဉာဏ်လို့ခေါ်တဲ့ထိုးထွင်းဆင်ခြင်တတ်တဲ့တဘာဝဉာဏ်ကရှေ့ဆောင်ပြီးတော့လုပ်ငန်းအစဉ်လေးတွေကိုတက်နိုင်မယ်အဲ့ဒီလိုတက်နိုင်ဖို့အတွက်အခုပြောနေတဲ့ဒီတဘာဝလေးလေးသူ့အစဉ်သူရောက်အောင်လှုပ်ဖို့အဲ့လိုလှုပ်လိုက်ခါကျတော့အဆိုင်မှုသဘောလေးကတဖြည်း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 ခွာတတ်လာလို့ရှိရင်စိတ်ကလေးကဒါလေးကိုဝင်အောင်ထွက်အောင်လှုပ်နေရတဲ့အလုပ်သဘောလေးကယော့သွားတယ်နော်အဲ့ဒီလိုအလုပ်သဘောလေးယော့သွားရင်ဘာဖြစ်လာလဲစိတ်ကလေးကတာဝန်တစ်ခုယော့သွားတဲ့အတွက်ပေါ်ပါလာတယ်နော်အဲ့လိုစိတ်ကလေးပေါ်ပါလာတဲ့သဘောလေးဖြစ်မှန်းလည်းပဲသိရမယ်အာမစိတ်ဖဲသူဟာသူလေလေးကိုလွတ်ပေးထားတော့သူဟာသူဝင်သူဟာသူထွက်နေတဲ့သဘောလေးကိုသိလာတဲ့အခါကျတော့အာမစိတ်ရတော့စိတ်ကအလုပ်ကလေးတစ်ခုယော့သွားတယ်ယော့သွားခြင်းကြောင့်ပေါ်ပါလာတယ်အဲ့ဒီသဘောလေးလဟုတာခေါ်တယ်အဲ့တော့အဲ့ဒီသဘောတဘာဝလေးတွေကိုတဲ့ဒီအာနာပါနသတိကမ္မဋ္ဌာန်းကိုရှုမှတ်ပွားများရင်အဆင့်တဆင့်ပြီးတဆင့်လုပ်ငန်းစဉ်တွေတက်လှမ်းရမှာဖြစ်တယ်။ဒါကြောင့်မို့လို့ပထမအဆင့်အနေနဲ့သဘာဝလေးလေးသူဟာသူဝင်နေထွက်နေတယ်ဆိုတဲ့သဘောသို့ရောက်သည့်တိုင်အောင်ကြိုးစားရမယ်။အဲ့လိုကြိုးစားတဲ့အခါဝင်လေထွက်လေလေးမပါပဲနဲ့အမထုတ်ဖဲနဲ့သူဟာသူယော့သွားလိမ့်မယ်လို့ဆိုတဲ့အခါကျတော့ခொနည်းကနီးပညာအလွန်ခက်တယ်အဲ့ဒီမှာဘာအားကပါလာတော့ဆိုလို့ရှိရင်အခொနည်းကပြောတဲ့စိတ်ဤတည်ငြိမ်မှုသဘောလေးကမ္မထာအာယုံဖြစ်တဲ့အထွေသဘောလေးထိသွားတဲ့သဘောလေးအဲ့ဒီသဘောလေးပေါ်မှာမှန်ကန်စွာမှတ်နေလို့ရှိရင်မအားလေးနဲ့အလုလုနေတဲ့အခါမှတ်တဲ့အလုကလေးအားကောင်းလာတော့ဝင်လေထွက်လေအထုတ်ရတဲ့သဘောလေးတဖြည်းဖြည်းတဖြည်းဖြည်းယော့သွားမယ်အဲ့ဒီသဘောမှဝင်လေထွက်လေလေသူ့တဘာဝအတိုင်းသူသွားနေတဲ့အဆင့်သို့ရောက်အောင်တက်လှမ်းနေဆိုတဲ့နေရာမှာအဲ့ဒီအထုတ်နေတဲ့စိတ်ကလေးသည်တဖြည်းဖြည်းတဖြည်းဖြည်းမယူနေတဲ့ကမ္မဌာနနေရာနာဒီပြာကလေးမှာတီတီငိမ့်ငိမ့်ထားတတ်တဲ့အဆင့်တက်၍လာလို့ရှိရင်သမာဓိအားကောင်းလာတယ်အာယုန်နဲ့တွဲ၍နေတတ်လာနေတတ်လာရင်လေဝင်အောင်လေထွက်အောင်လုပ်နေတဲ့အာဆိုင်မှုသဘောလေးတဖြည်းဖြည်းတဖြည်းဖြည်းနေလာမယ်အဲ့ဒါဟာလုံနီးအဲ့ဒီသဘောလေးတွေကိုသိပြီးတော့မှဒီအနာပါနသတိကမ္မဋ္ဌာန်းကိုအခြေခံပြီးတော့အစဉ်မြင်သောတရားများကိုတက်လှမ်းရမယ်အဲ့တော့ကျွန်တော်တို့တို့ဒီလှုပ်တွေလှုပ်တဲ့အခါကျတော့စိတ်ရှိပြီးတော့သီခံပြီးတော့တစဉ်ပြီးတစဉ်တက်မှနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့အခုအနာပါနသတိကမ္မဋ္ဌာန်းကိုတဏှာဤခန့်ပွားများကြပါအောင်သော